တပည့်တို့မင်္ဂလာပါဒီနေ့လေးလာရမယ်သင်ငန်းစာခေါင်းစဉ်ကတော့တတ္တမရံတိတ်ပံစနစ်တဲ့အခန်း9မှာပါတဲ့ဝန်နဲ့လဲချက်ဤတဘာဝဆိုတဲ့အကြောင်းအရာဖြစ်ပါတယ်ဆိုတော့အရင်ဆုံးဗီဒီယိုခဏရပ်ပြီးတော့ဒီခေါင်းစဉ်လေးနဲ့စာမျက်နှာနံပါတ်ကိုမှတ်စုစာအုပ်ထဲမှာကူရေးပေးပါပြီးမှဆရာတို့အတူတူဆက်ပြီးတော့လေ့လာကြမယ်ခေါင်းစဉ်လေးကိုကူပြီးသွားပြီလို့ထင်ပါတယ်ဒါကြောင့်မလို့ဆရာတို့သင်ခန်းစာအတူတူဆက်ပြီးတော့လေ့လာကြည့်အောင်เนาะအရင်တစ်ခေါက်သင်ခန်းစာတွေမှာတုန်းကဆရာတို့ဟာမောင်းတန်သို့မဟုတ်ကုတ်မှာပါဝင်တဲ့အကြောင်းအရာ၃ချက်အကြောင်းကိုဆရာတို့ကအသေးစိတ်လေ့လာခဲ့ဖူးပါတယ်အဲ့ဒါတွေကတော့စိုက်ထုတ်ရတဲ့စိုက်အားမတင်ရတဲ့ဝန်မောင်းတန်လေဖို့လဲချက်ဆိုပြီးတော့ဒီ site အဝန်လဲချက်အဲ့ဒီ၃မျိုးရှိတယ်ဆိုလို့ရှိရင်ဆရာတို့ကမောင်းတန်တော့မဟုတ်ကုတ်ဆိုပြီးတော့တတ်မှတ်တယ်ဆိုတဲ့အကြောင်းကိုဆရာတို့ကလေ့လာခဲ့ပြီးသွားပြီเนาะအခုဒီတစ်ခေါက်သင်ခန်းစာမှာကျတော့အဲ့ဒီမောင်းတန်တော့မဟုတ်ကုတ်မှာပါဝင်တဲ့အချက်၃ချက်ထဲကမှဒီဝန်နဲ့လဲချက်ဟာဘလို့ဆက်ဆက်နေတယ်လဲအဲ့ဒီသူတို့ရဲ့ဆက်ဆက်မှုကိုသိထားလို့ရှိရင်ဘလို့အကျုံးဘလို့အတုံးဝင်မှုရှိတယ်လဲဆိုတာတွေကိုဆရာတို့ကဆက်ပြီးလေ့လာသွားမှာဖြစ်ပါတယ်ဒါဆိုတော့အခုဒီတစ်ခေါက်မှာတော့ဆရာတို့ဝန်နဲ့လဲချက်ရဲ့ဆက်ဆက်မှုအကြောင်းဆရာတို့လေ့လာကြည့်ချင်အောင်เนาะဟုတ်ပြီအဲ့ဆိုတော့အခုလေ့လာရမှာကဝန်နဲ့လဲချက်ရဲ့တဘာဝအကြောင်းလေ့လာရမှာဖြစ်ပါတယ်ဒါဆိုရင်ဝန်နဲ့လဲချက်ရဲ့တဘာဝကဘလို့ရှိတယ်လဲဆရာတို့ကြည့်ချင်အောင်เนาะကြည့်ချင်အောင်ဝန်ဒီတဲ့လဲချက်နဲ့နီးလေလေအားဆိုင်ရတတ်တာလေးဖြစ်ပြီးတော့လဲချက်နဲ့ဝေးလေလေအားပိုဆိုင်ရလေးဖြစ်ပါတယ်တဲ့တစ်ခေါက်အတူတူပြန်ဆိုကြည့်ရအောင်ဝင်သည်လဲချက်နဲ့နီးလေလေအားဆိုင်ရတတ်တာလေးဖြစ်ပြီးလဲချက်နဲ့ဝေးလေလေအားပိုဆိုင်ရလေးဖြစ်ပါတယ်တဲ့ဟုတ်ပြီဆိုတော့ဘာကိုပြောချင်နေရလဲဆိုတော့ဆရာတို့ကဒီမောင်းတန်တော့မောက်ကောက်တစ်ခုမှဆိုဝင်ရှိတယ်ဆိုင်ရရှိတယ်လဲချက်ရှိတယ်အဲ့ဒီမှာမှဝင်ရဲ့တီနေရာနဲ့လဲချက်ရဲ့တီနေရာအဲ့ဒီတီနေရာနှစ်ခုဟာနီးတယ်ဆိုလို့ရှိရင်နီးလေလေအားဆိုင်ရတာဆရာတို့စိုက်ထုတ်ရမယ်အားဒီတတ်တာပြီးတော့မှအဲ့ဒီလဲချက်နဲ့ဝေးနေတယ်ဆိုရင်ဝင်ကလဲချက်နဲ့နေရာဝေးနေတယ်ဆိုရင်အားပိုဆိုင်ရလေဖြစ်ပါတယ်တဲ့ပို့ပြီးနားလည်သွားအောင်လို့ဆရာတို့ဥပမာလေးနဲ့ကြည့်ကြည့်အောင်เนาะအခုဒီမှာဆိုရင်ဒီကောင်လေးကကြောက်တော့အချီးရို့သူကကလော်ပြီးတော့ထုတ်ချင်တယ်ဒါဆိုလို့ရှိရင်သူကဒီမှာသူမတင်ရမယ်ကြောက်တော့အချီးရို့ဟောဒီမှာအဲ့လိုကြောက်တော့ဤမသွားဖို့အတွက်ကိုသူဒီမှာအားတစ်ခုနဲ့သူဖိပြီးတော့စိုက်ချပေးရမယ်ဒီနောက်အလဲမှာကျတော့သူကလဲချက်ရှိတယ်ဒါဆိုတပည့်တို့ဒီဖြစ်ရက်မှာကြီးကြီးလိုက်လို့ရှိရင်တွေ့လားဒီမှာဝန်သေးဒီကြောက်တော့ရဝန်ဒီမှာလဲချက်ဆိုဒီကြောက်တော့အသေးလေးဒါဆိုလို့ရှိရင်ဝန်ရှိတဲ့နေရာနဲ့ဒီလဲချက်ရှိတဲ့နေရာနဲ့ဘာဖြစ်လဲနီးနေတယ်เนาะအဲ့ဒါကျွန်တော်တပည့်တို့အပြင်မှာဆိုလို့ရကိုယ်တိုင်ကိုကြဒီလိုမျိုးကြောက်တော့အကြီးတွေရောလို့မျိုးကလော်ဖို့လိုအပ်လာပြီဆိုလို့ရှိရင်တပည့်တို့ကဘာလုပ်ဖို့လိုလဲဆိုတော့ဒီလဲချက်လေးကိုလေဒီကြောက်တော့ဤနဲ့နီးနိုင်သမျှနီးနီးထားဖို့လိုအပ်တယ်အဲ့လိုနီးနိုင်သမျှနီးနီးထားလို့ရှိရင်ခဏတော့ဆရာတို့မှတ်ခဲ့တဲ့အတိုင်းပဲလဲချက်တည်ဝန်နဲ့နီးလေလေတဲ့အားဆိုင်ရတတ်တာလေးလေးဖြစ်ပါတယ်တဲ့ဒါကြောင့်မလို့ဆရာတို့ကဒီလိုမျိုးဒီကနေအားလေးနည်းနည်းဆိုင်လိုက်ရုံနဲ့ဒီကြောက်တုံးကြီးကဘာဖြစ်သွားမှာလဲကြွတက်လာမှာဖြစ်ပါတယ်အားနည်းနည်းပဲဆိုင်ထုတ်ရုံနဲ့ကြွတက်လာမှာဖြစ်ပါတယ်အားကြောင့်မလို့အခုဒီလိုဖြစ်ရမျိုးမှာဆိုရင်ဆရာတို့ကအားဆိုင်ရတတ်တာတယ်လို့ပြောပါတယ်တဲ့ဘာဖြစ်လို့လဲခဏတော့အဓိပ္ပာယ်သတ်မှတ်ချက်အရာဝန်ဒီလဲချက်နဲ့နီးနေတာဖြစ်တဲ့အတွက်ကြောင့်မို့လို့ဝန်နဲ့လဲချက်သည့်နီးလေလေအားဆိုင်ရတတ်တာလေလေဖြစ်ပါတယ်တဲ့ရတယ်နော်ဟိုတပည့်တို့ဒီစီးစောတွေပါစီးလို့ရှိရင်လည်းလေဟိုတစ်ဖက်အစွန်းမှာထိုင်နေတာထက်စားလို့ရှိရင်ဒီတယောက်ကကျတော့အစွန်းမှာထိုင်တာပေါ့နောက်တယောက်ကကျတော့ဒီလဲချက်နဲ့နီးတာနီးတဲ့နေရာနားလေးမှာထိုင်တဲ့ဟာကပို့ပြီးတော့ဟိုအားဆိုင်ထောက်ရတာပို့ပြီးတော့တက်တာလေအစွန်းနှစ်ဖက်မှာနှစ်ယောက်ထိုင်နေတာထက်စားလို့ရှိရင်လေအဲ့လိုမျိုးဟိုတခါကြရဝိတ်မညီတဲ့လူနှစ်ယောက်ထိုင်နေဆိုလို့ရှိရင်အလေးချိန်မတူတဲ့လူနှစ်ယောက်ထိုင်နေဆိုရင်ဆရာတို့ကအဲ့လိုမျိုးနီလန်းနဲ့တုံးပြီးတော့ဆော့လို့ရတယ်အဲ့လိုမျိုးဆိုလို့ရှိရင်လည်းဆရာတို့အားဆိုင်ရတာပို့ပြီးတော့တက်တာလေပေါ့နော်အဲ့လိုမျိုးဒီစီးစောမှာဆိုလို့ရှိရင်လည်းဒီအချက်လေးကိုတုံးလို့ရတယ်။ဟုတ်ပြီ။တကယ်လို့ဆရာကအခုဒီမှာဒီလဲချက်ပေါ့လဲချက်ရှိရတဲ့နေရာကိုဆရာနေရာရွှေ့လိုက်မယ်တွေ့လိုက်လား။ခဏတော့ကဒီနာလေးမှာရှိနေတယ်။အဲ့ဒါအောင်မှာဆရာဒီဘက်လေးကိုရွှေ့လိုက်မယ်။အဲ့ဆိုရင်တွေ့လား။ဒီဝန်ရှိတဲ့နေရာနဲ့လဲချက်ရှိရတဲ့နေရာပို့ပြီးတော့ဘာဖြစ်သွားလဲ။ဝေးသွားပြီနော်။ပို့ပြီးဝေးသွားတဲ့အခါကျရင်ဆရာတို့ကဘာဖြစ်သွားလဲ။အားပိုဆိုက်ရသွားပြီ
อาปูใส่ยาวีมาส่วนนี้ได้ยังเชื่อตัวลูกเชนเท่ากับจูรังจูตัวไหนเนี่ยขนาดเราส่วนนี้ดีเลเชอรี่อ่ะดีนาลีมาชี้สูตรลูกเชนอาลีเนเน่ใส่ยาวเนี่ยเสียรู้กับมาลุยาวีไหมดีเลเชอรี่ปูบีเอาวีตัวเลยส่วนนี้อธิการเราหัวเนี่ยวีตัวเราบอกหัวชี้เนี่ยเนี่ยเลเชอรี่ปูวีตัวไปสูตรลูกเชนอาปูใส่ยาเลยส่วนมาทำบุญด้วยเนาะส่วนปูบีนาเลยตัวน้าอู้มาถูกจีจีเอาอากูดีมาสูตรลูกเชนเสียรู้กับกอนดีเลย กอนดีเลยกอนดีเลยก็เนี่ยนะเนี่ยแม่บอกเนาะอากูที่มากอนดีเลยที่มาชี้เลยอาสุดกอนดีดีเสียรู้กันเนี่ยแค่แม่ยาพิจารณาตัวดีวัวอันนี้มาที่นั่นมาก็เลเชอร์คุชีเลยที่จังอ่ะตีใจก็รู้เชื่อเป็นตั้งยังไงมาเสียรู้พี่เอาไปด้วยเนาะพี่ว่าที่นั่นเสียรู้ก็สายอาร์ตคุณเนี่ยเนี่ยช้าเลยแม่สูรุษีบาปเจเลยตัวดีกอนดีเลยเนี่ยเช้าก็ได้อารมณ์เนี่ยเช้าก็ได้เราจะไปรู้จีจีบ่าวที่มาวัวชี้เลยเนี่ยที่มาเลเชอร์ชี้เลยเนี่ยว
ตัดตาเลยที่อันนี้ส่วนแล้วเนี่ยเนี่ยลายลูกเชียงที่อันแล้วเนี่ยลายไม่ส่วนลูกเชียงเสียรู้ก็ชิบชีลีเนี่ยลายอยู่เนี่ยอย่างอาศัยเสียมันดูไปเนี่ยที่กงตีลีอะกวยตัวเลยไหมอันนี้มาเข้าไปเนี่ยเสียรู้ว่าที่กงตีลีเชียงเนี่ยช่วยไรไหมเนาะอ๋อจุลาขนาดเราอ่ะที่อันนี้มาเชียแต่แม้กูที่แบบกูช่วยไรเนี่ยอาจจะแบบเชียตัวเลยที่กงตีลีเชียงเนี่ยเนี่ยวงเชียงเนี่ยเนี่ยเลเชียเนี่ยปูบีร์ วิ่งตัวเองเนาะแต่ส่วนเรื่องขนาดเราอธิบายแต่ไม่ใช่ยาวันที่เลเชนเนี่ยนี่เองอาศัยแต่ตาบีร์เลเชนเนี่ยวิ่งตัวเองเนาะอาปูใส่อะไรสุดหรอกูจะรู้วิ่งตัวอะไรกันสักมีมาส่วนเสียรู้ก็อาปูใส่อะไรที่แล้วเนี่ยเนี่ยไม่สุดอาปูใส่เนี่ยไปยามาเพียบอะไรเขาบีเนาะแต่นอกจากอุมาดูสักจี๋แต่ทั้งยาสีเลอะไรบ่ทั้งยาสีเลอะไรทั้งสองทางไปที่เลขาแม่ที่ไม่รีดีก็อะไรวันปีรอมาดี ไอ้มาเสียรู้ก็จิจิไล่แม่สุรุษีที่มาที่แล้วลีน่ากายมีเสียรู้ก็หูเลือดที่เลือดเราเดลี่เดบิอาซีมาส่วนเลือดขาดจารุษีจุ่ยละที่มาวันดีเลเชนเนี่ยพับเพียรเลยวิ่งมาเพียรเนาะเดบิอาซีเอเยนเชียลีเลยเสียรู้ก็พับเพียรเลยอาปูใส่อะไรเลยพี่เด็กขนาดเราได้แบบแต่ไม่ใช่ได้แม่วันนั้นเลเชนเนี่ยนี่มาอาศัยอะไรตัดตามาเลเชนเนี่ยวิ่งหนีเสียรู้ก็อาปูใส่มาอาจารย์เราเดบิอาซีเอเชียอยู่เลยเสียรู้ก็เดบิอาซีเอเชียเสียดแล้วเสีย
ဒီနေ့ကျွန်တော်တို့ကိုဥပမာလေးနဲ့လေ့လာခဲ့ရတာဖြစ်ပါတယ်ဆိုတော့ဒီနေ့ရဲ့အဓိကအချက်တွေအကြောင်းကိုအနှစ်ချုပ်ပြန်ပြီးပြောပြပေးသွားပါမယ်။ ပထမဆုံးမှတ်သားမှာကတော့ဝင်တဲ့လေချက်ရဲ့တဘာဝဖြစ်ပါတယ်ဝင်ကလေချက်တဲ့နီးရင်အားဆရာတတ်တာပြီးတော့လေချက်တဲ့ဝေးရင်အားပိုဆရာရတယ်ဆိုတဲ့အကြောင်းကိုမှတ်သားဖို့လိုပါတယ်ဆိုတော့ဗီဒီယိုခဏရပ်ပြီးတော့ဒီအချက်ကိုမှတ်ဆုံးစာအုပ်ထဲမှာကူရေးပေးပါဒီလောက်ဆိုရင်တော့တပည့်တို့အနေနဲ့ ဝန်နဲ့လေချက်ဟာနီးတယ်ဆိုလို့ရှိရင်နီးလေလေအားဆရာတာတတလေးဖြစ်ပြီးတော့ဝန်နဲ့လေချက်ဟာဝေးနေတယ်ဆိုရင်ဝေးလေလေအားပူဆရာလေဖြစ်တယ်ဆိုတဲ့အကြောင်းသိသွားပြီးပြီဆိုလို့ရှိရင်ဆရာတို့လက်တွေ့ဘဝမှာအလုပ်တွေလုပ်တဲ့အခါမှာဒီလိုမျိုးမောင်းတန်သုံးမဟုတ်ကုတ်တွေကိုအသုံးပြုရမယ့်အချိန်မျိုးမှာဆိုလို့ရှိရင်ဆရာတို့အားပူဆရာတတအောင်လို့ဝန်နဲ့လေချက်ကိုအနည်းဆုံးနေရာမှာထားဖို့
ဒီနေ့ရဲ့သင်ခန်းစာကိုတော့ဒီနေရာမှာပဲရှင်းတာပါမယ်။